တခါတလေ Viber 3နေနေတော့မှလက်သွားတာမျိုးလေးရှိရဲ့အားလုံးမင်္ဂလာပါ TH review ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်က Itel ကနေပြီးတော့ထုတ်လုပ်ထားတဲ့ Itel P40 ဖုန်းလေးကို full review video လေးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် okay စရအောင်အဲ့တော့ Itel P40 ကိုကျွန်တော်ကင်လိုက်တဲ့အချိန်မှာဒီ Itel P40 ကိုဘယ်လိုခံစားရလဲဆိုတာနဲ့ပတ်သက်ပြီးစပြောမယ်ဒီဇိုင်းဘက်မှာဆိုလို့ရှိရင်တော့ဒီဖုန်းကိုကြည့်လိုက်မယ်ဆိုရင်အပေါ်ဘက်မှာတော့အမဲလေးထားတာပြီးအောက်ဘက်မှာတော့အပြာရောင်လေးထားတာတဲ့ကလာနှမျိုးလေးသွားနေတဲ့ပုံစံမျိုးလေးတွေ့ရလိမ့်မယ်အဲ့တော့ဒီဖုန်းကဆိုလို့ရှိရင်ကြီးလိုက်လို့ရှိရင် budget ဖုန်းတစ်လုံးဆိုတာတော့တန်းပြီးတော့တည်တာစေတယ်အဲ့တော့ dual camera setup ကိုတက်ထားတဲ့ fingerprint ပါတယ်ပြီးရင် flashlight ပါမယ်ဘေးမှာဆိုရင်တော့ 6000mAh battery ဆိုတာလေးရေးထားတာတွေ့ရလိမ့်မယ်အောက်မှာတော့သူတို့ရဲ့ Itel logo လေးပေါ့အဲ့တော့ဒီ color လေးကတော့နည်းနည်းလေးညစ်ပတ်လွယ်တဲ့ထဲမှာပါတယ် plastic body ပဲဒါပေမဲ့ကြီးလိုက်တဲ့ခါမှာအမြင်နဲ့ကြည့်မယ်ဆိုရင်တော့ design ဘက်ကတော်တော်လေးလှတဲ့အမြင်ကိုကျွန်တော်တို့ရလိမ့်မယ်ဒါပေမဲ့ဘေး quality ပိုင်းဆိုင်မှာဆိုလို့ရှိရင်တော့ဒါbudget level ဖုန်းတစ်လုံးဆိုတာတော့တခြားတိတိတသားနဲ့ကွင်းကွင်းကွက်ကွက်ကိုမြင်ရတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်။လက်ထဲမှာခံရတဲ့ hand feeling ကတော့ဒါ budget ဖုန်းတစ်လုံးနေနဲ့မဆိုးဘူးဆိုတဲ့အနေအထားမျိုးကိုရတယ်။ power button တွေဘောလုံး button တွေကတော့အရင်ကြီးအပေါ်စားဆက်နေတဲ့အထက်မှာတော့မပါဘူး။အခုကောင်းတာတော့ကျွန်တော်တို့ဒါအနောက်ဘက်က rear ပေါ့နော် fingerprint scanner ။ဒါပေမဲ့ rear fingerprint scanner ဆိုလို့ကျွန်တော်ပြောပြမယ်။ဒီဖုန်းမှာကျွန်တော်စကားရောက်တဲ့ကဒါ fingerprint scan ကိုလည်းထည့်ထားတယ်။ဒါပေမဲ့ fingerprint scan ကနည်းနည်းလေး၃နာရီကြာလာတဲ့အခါမှာကျွန်တော်ရဲ့လက်ပွေတော်မှာဟိုမဖက်နိုင်တာမျိုးလေးနည်းနည်းလေးတွေ့လာရတယ်ပေါ့နော်ထဲထားတဲ့နည်းနည်းကြာလာတဲ့ခါမှာအဲ့လိုမျိုးလေးတွေ့ရတယ်ကျွန်တော်လည်းထဲဒီဖုန်းရောက်လာဆိုလို့ရှိရင်တလားကြော်လောက်ရှိပြီအဲ့တော့ဒီတလားကြော်အတွင်းမှာကျွန်တော်၃ကြီးတလောက်ကတော့ fingerprint ပိုင်းဆိုင်ရာမှာတော့တစ်ခါလေကြာပြန်ပြန်ထည့်ရတာမျိုးလေးရှိတယ်အဲ့လိုမျိုးအချက်လေးတွေ့ရတယ်အဲ့တော့လက်ထဲမှာကန်ရတာတော့6000 mAh ဆိုတဲ့ဖုန်းတစ်လုံးဆိုပေမဲ့အရင်ကြီးလေးလွန်းတယ်လို့တော့ကျွန်တော်အနေနဲ့မခံစားရဘူးအဆင်ပြေတယ်အဲ့တော့ကန်ကြည့်တဲ့ခါမှာပေါ့နော် display ကတော့မစိုးဘူးbudget ဖုန်းတစ်လုံးဖြစ်တော်လဲပဲအချို့သော brand တွေရဲ့ mirror ဖုန်းထက်တောင်မှချင်းနေပါနေတာမျိုးလေးကျွန်တော်နေတွေ့ရတယ် display ဘက်မှာဆိုလို့ရှိရင်တော့ water drop note နဲ့ပဲအဲ့တော့ဒါကတော့ budget ဖုန်းတစ်လုံးနေနဲ့ဖြစ်တင်တာပေါ့ဒါပေမဲ့ပြောစရာရှိတာ display ကိုကျွန်တော်အနေနဲ့ကအဲကြိုက်လားမေးလို့ရှိရင်မကြိုက်ဘူးเนาะဘာကြောင့်မကြိုက်တာလဲ display တွေကြိုက်ရတာမတွက်ဘူးလို့ခံစားရတယ်တခါလေကြာလို့ရှိရင်လက်သွားတယ်အရင်ကလက်ဝါးတာနေရခက်တဲ့အခါမျိုးလေးတွေ့ရတယ် display ကကျွန်တော်တောင်ကြီးတွေနေရတာတွေပွတ်ဆွဲရတာတွေတိုက်ပြီးတော့အဆင်မပြေနေဘူးဒီဖုန်းမှာဆိုလို့ရှိရင်တော့ 6.6 inch ရှိတဲ့ IPS LCDဒါ60 year refresh rate ရတယ်အဲ့တော့ရေရှည်သုံးခန့်မခံကတော့ကျွန်တော်တို့ဆက်လက်ပြီးတော့စောင့်ကြည့်ရမှာပေါ့အဲ့တော့ကျွန်တော်လက်ထဲမရောက်ခင်မှာတော့အရှိတုံးကတော့ဒီဖုန်းကိုတစ်လလောက်တော့သုံးထားပြီ 720p plus resolution ဆိုတော့ဒီ 720p plus resolution ကတော့အဆင်ပြေပါတယ်အဲ့တော့သုံးရတာပြုတ်ရတာလည်းမစိုးဘူးလို့ပြောလို့ရတယ်အဲတုနေသေးတဲ့အရာပေါ့နော်ဒါပေမဲ့တခုပဲအဲ့ display ကနှိမ့်ရတာတိတ်ပြီးတော့တွက်တယ်မခံစားရဘူးတခါလေကြာလို့ရှိရင်လက်လက်သွားတယ် display နဲ့ပတ်သက်ပြီးတော့အဲ့မျိုးပေါ့နော် display ကနှိမ့်လိုက်လို့ရှိရင်မထိတာတော့ပွတ်ဆွဲရတာတော့ဆိုတိတ်ပြီးတော့ကောင်းတဲ့ feeling မျိုးကြီးတိတ်ပြီးတော့မရနိုင်ဘူးအဲ့ဒါမျိုးလေးတွေ့ရတယ်ဆက်လက်ပြောရမယ်ဆိုလို့ရှိရင်ဒီဖုန်းမှာသုံးထားတဲ့ SOC ဒီဖုန်းမှာသုံးထားတဲ့ SOC က Uni SOC 28 nanometer chip set ကိုသုံးထားတာအဲ့တော့ဒီ Uni SOC ကကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ budget ဖုန်းတွေမှာ ASR media tech ကအဲတခုခုထည့်လိုက်ပေါ့နော်အဲ့လိုမျိုးပြောချင်တယ်ဒီ Uni SOC ကကျွန်တော်အနေနဲ့သိမ့်မချိုက်ဘူးအဲ့တော့ဒီဖုန်းကို mobile legend ကစားဖို့ပဲလို့ဆိုလို့ရှိရင်လုံးဝမစဉ်းစားနဲ့ mobile legend ကစားဖို့တော့စဉ်းစားတဲ့ဖုန်းတစ်လုံးအနေနဲ့ပါမနေဘူးဒီဖုန်းဆိုလို့ရှိရင်ကျွန်တော်ယုံမှလဲဒါ reception နဲ့ဖုန်းပြောဖို့အနေနဲ့ဝယ်ထားတာပေါ့နော်ကျွန်တော်လည်း social media တွေဘာတွေသုံးဖို့လဲအဓိကထားပြီးတော့ဝယ်ထားတာမျိုးမဟုတ်ဘူးအဲ့တော့ဒီဖုန်းမှာကျွန်တော်ဘာတွေတင်သုံးပြလဲဆိုတော့ Viber တုံးတယ် Telegram တုံးတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒါ application တွေဖြစ်တဲ့ operator တွေရဲ့ application တွေဖြစ်တဲ့ MP4U တို့စသဖြင့်တုံးတယ်ဇုံကတော့မှတစ်ခါလီမှတုံးဖြစ်တာပါအဲ့လိုမျိုးလေးရှိရဲဆိုတော့ဒီမှာကြီးလိုက်တဲ့အခါမှာကျွန်တော်တို့တစ်ခါတလေ Viber တုံးနေနေတောင်မှလက်သွားတာမျိုးလေးရှိရဲအဲ့ဒီကူကတော့ကျွန်တော်နေနဲ့အချိန်မတွေ့ခဲ့ဘူးအဲ့တော့Viber လိုမျိုးတို့မျိုး daily usage application လက်သိမ့်မသွင်းမင်းနဲ့သုံးနေပါတဲ့ဖုန်းတစ်လုံးမှာလက်ဝါရဲဆိုတော့ကျွန်တော်တို့ application တွေအများကြီးထည့်ကြည့် mobile legend လိုမျိုး game တွေထည့်ကြည့်ရအောင်မှတော်တော်လေးလက်ဝါမယ်ဆိုတာသိတာနေတယ်အဲ့တော့ performance ပိုင်းကတော့ကျွန်တော်နေနဲ့တကယ်ကိုအားမရအောင်အဲ့တော့ Viber ဆိုတဲ့ logo တော့မှအယောင်လေးပြောင်းနေတာတွေ့ရတယ်ဒီဖုန်းမှာဆိုလို့ရှိရင်ပေါ့နော်အဲ့တော့ color ကတော့သိမ့်မမှန်ဘူးဒါ budget ဖုန်းတစ်လုံးနေနဲ့ဖြစ်တဲ့လက်ခံတယ်အဲ့တော့ဆက်လက်ပြီးပြောရမယ်ဆိုလို့ရှိရင်ဒီဖုန်းမှာတော့ဒါလက်ရှိဈေးတန်းအရ13000ဝန်းကျင်မှာဆိုတော့ဈေးတန်းတော့တန်တယ်တိုးတော်လည်းပဲဂိမ်းတော့လုံးဝကစားဖို့အချိန်မပေးချင်တဲ့ဖုန်းတစ်လုံးဖြစ်တယ်။အဲ့တော့ပြောမယ်ဆိုကင်မရာနေနဲ့သတင်းမီဂါပစယ် main camera ပြီးလို့ရှိရင် 0.3 megapixel ဆိုတဲ့နောက်ထပ်ကင်မရာတစ်လုံးပါတယ်။ selfie နေနဲ့ကတော့ 5 megapixel ပါတယ်။အဲ့တော့ကျွန်တော်စမ်းကြည့်တဲ့လောက်ကတော့ဒီဖုန်းရဲ့ selfie ကအဲ HDR ကတော့အရင်ကြီးဆိုတဲ့ထင်မပါဘူး။အဲ့တော့ selfie ကတော့အသင့်သင့်ပဲ detail တွေကတော့တိတ်မကြံဘူးဆိုတဲ့ထင်ပါတယ်။လက်တော့ငြိမ်မှုလိုတဲ့ selfie ကအဲ့လိုမျိုးလေးတွေ့ရတယ်။အဲ့တော့ရှိဘက်မှာကင်မရာဆိုလို့ရှိရင်လည်းအတားကအလင်းအကောင်လေးပုံတော့ကောင်းလေးပဲရလိမ့်မယ်။တိတ်ပြီးတော့မြန်မြန်ဆဆတာလွန်ကောင်းမွန်နေတဲ့ကင်မရာပိုင်ရတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူး။အဲ့လိုလေကျွန်တော်အနေနဲ့မြင်မိတယ်။အဲ့တော့ပုံနဲ့ပိုင်ဆိုင်မှာဆိုလို့ရှိရင်တော့ budget ဖုန်းတစ်လုံးနေနဲ့ရှိတဲ့အနေအထားမျိုးလေးလို့ပြောလို့ရတယ်။နိုင်မှုတွေဘာတွေရိုက်ဖို့လို့နားဘက်ကောင်းလားတွေဘာတွေရတော့စဉ်းစားမနေနဲ့။
တော့အလျားကောင်းလေပုံထွက်ကောင်းလေဆိုရင်ပုံထွက်ရလိမ့်မယ်ဒါက entry level เนาะ budget level ဖုန်းတစ်လုံးလည်းဖြစ်နေတာကိုအဲဒီဖုန်းမှာဆိုလို့ရှိရင် speaker ကဒါ single speaker ပဲspeaker တက်တွက်ကတော့အဲ့အကြီးနဲ့ကျွန်တော်နည်းနည်းသိမကြဘူး speaker တက်တွက်နည်းနည်းလေးဆိုးတယ်အဲ UI ဘိုင်းဆိုင်မှာဆိုလို့ရှိရင်တော့နည်းနည်းလေး UI ချက်ရှိတယ်လို့ကျွန်တော်နည်းခန်းစားရတယ် UI ကကျွန်တော်တို့အတွက်ပို့ပြီးတော့ဒါ convenient ဖြစ်စေဘူးလို့ကျွန်တော်နည်းခန်းစားရတယ် 6000 mAh battery မှာ 18W တဲ့အဲ့တော့ 6000 mAh battery ကတော့ဒါဆက်စားခြင်းရောက်ခါစားတော့အားတော်တော်ခံတယ်လို့ခန်းစားရတော့လည်းပဲနောက်ပိုင်းမှာတော့အားကသိမသုံးရင်တောင်မှဘောနော်ပို့ပြီးရောက်လာတယ်ဒါပေမဲ့နှစ်ရက်လောက်တော့ခံသေးတယ်တရလာတော့ခံနေရတိတ်မတုံးရတော့ကျွန်တော်တုံးတာလေတစ်ခါကျရင် fiber reply ပြန်လာလို့ဖုန်းပြောလာလို့ပဲဒီလောက်ပဲတုံးပြတာလေအဲ့တော့ဒါပေမဲ့ကျွန်တော် review လုပ်ဖို့ဆိုပြီးတော့တပတ်နှစ်ပတ်လောက်တော့ serious ကြီးစမ်းပြသေးတယ်အဲ့ခါတော့ဆန်းတုံးကတော့မစိုးပါဘူးဒီဖုန်းကသူ့စေတန်းဝင်ချင်ရဆိုလို့ရှင်တော့ဖြစ်တင်ဖြစ်ထားတဲ့အနေထားမျိုးလေးတွေတော့ပိုင်ဆိုင်တာတွေ့ရတယ်တခုပါပဲနောက်ဆုံးအနေနဲ့ဖြုံကုန်ပြီးပြောရမယ်ဆိုလို့ရှင်တော့ဒီဖုန်းက design ဘိုင်းအားဖြင့်ကောင်းပါတယ်ဒါပေမဲ့တုံးထားတဲ့ချစ်ဆက်ကတော့တော်တော်လေးခွန်းနေ display ဘိုင်းဆိုင်မှာဆိုလို့ရှင်လဲဒါကတိတ်ပြီးတော့တွက်တယ်လို့ကျွန်တော်နေမခံစားရဘူးအဲကျွန်တော်လက်ရှိသုံးနေတဲ့အချိန်တွေမှာ fingerprint နဲ့ပတ်သက်တဲ့ပြဿနာလေးတွေကြုံခဲ့ရတယ်အဲ့ဒါမျိုးလေးတွေတော့ကျွန်တော်နေတိတ်မကြိုက်ဘူးပြောမယ်ဆိုရင်ဒီဖုန်းမှာ camera battery သူ့နေထားတဲ့သူကောင်းတဲ့ camera တွေ battery တွေပိုင်ဆိုင်ထားတဲ့ဖုန်းစလုံးလို့ပြောလို့ရတယ်နောက်ဆုံးတွင်လည်းပြောရမယ်ဆိုလို့ရှင်တော့ game မဆော့ဘူးငါတို့ကအဲ social media တော့မှ facebook လောက်ပဲသုံးပါအဲ့တော့ channel application ဘာမှမထည့်ဘူးဆိုတဲ့သူတွေအနေနဲ့ကတော့ရွေးတဲ့တဲ့ဖုန်းတစ်လုံးအနေနဲ့ရှိတယ်ဒါပေမဲ့ကျွန်တော်ရေရှည်နေတဲ့ဘလိုတွေထားမှရှိမလဲဆိုတာတော့ကျွန်တော်အနေနဲ့ဆက်လက်ပြီးတော့စောင့်ကြည့်ချင်သေးတယ်လက်ရှိမှာတော့ကျွန်တော်တလားကြကြော်လောက်ပဲစမ်းသုံးထားတဲ့ကြက်လက်ကိုပြောပြတာပေါ့နော်အဲ့တော့အဲ့အနေထားမှာတော့ကျွန်တော်နေအချိုက်တွေ့လားဆိုလို့ရှိရင်တော့ကျွန်တော်ကိုအဲနှစ်သိန်းခွဲဝင်းကျင်မှာဘယ်ဖုန်းဝင်မလဲဆိုလို့ရှိရင်တော့ကျွန်တော်ကတော့တခြားတစ်ခုကိုတော့ရွေးမိမယ်လို့ထင်တယ် gain လည်းနည်းနည်းပါဆော့လို့ရတဲ့ဟာမျိုးလေးပေါ့အဲ့တော့ဒီဖုန်းကတော့ gain တော့ဆော့မယ်နေနဲ့အားမပေးဘူးအဲ့တော့ itel ကထုတ်တဲ့ဖုန်းတွေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်လက်ရှိမှာ budget level ဖုန်းတွေတော်တော်များထုတ်လာတယ်အဲ့ဒါပြောမှမှန်ကုန်တဲ့ဖုန်းတွေလည်းထုတ်လာတယ်ဆိုတော့မှန်ကုန်တဲ့ဖုန်းကိုကျွန်တော်ကြည့်ကြည့်တယ်ပြင်မှာရှိရဲ့ကမ္ဘာတော့ display ကတော်တော်လေးကောင်းတယ်ဒါပေမဲ့ performance ဘိုင်းဆိုင်မှာတော့itel ကပြင်လာပြီဆိုရင်ကျွန်တော်တို့အတွက်ရွေးချယ်စရာအနေနဲ့ပါကောင်းပါလာနိုင်တယ်လက်ရှိတူနဲ့เนาะဒါညီကို brand တွေဖြစ်တဲ့ techno infinite တို့က budget ဖုန်းတွေမှာဆိုလို့ရှိရင် performance တွေကိုအရင်လိုမလျှော့တော့ဘူးကောင်းလာကြပြီအဲ့တော့ညီကို brand တွေဖြစ်ပါလေရနေသူကတော့တက်တက် budget တွေမှာ play ဖို့ထားတဲ့ပုံစံမျိုးလေးလားဗာလီလားဆိုတော့ကျွန်တော်တို့အနေနဲ့ဆက်လက်ပြီးတော့စောင့်ကြည့်ရမယ်အဲ့တော့ပြောချင်တာကတော့ဒီဖုန်းဒီဈေးတက်အားဖြစ်ဆိုလို့ရှိရင်တော့တကယ်ကိုချီချူတင်တဲ့ဈေးတန်းနဲ့ထွက်လာတဲ့ဖုန်းတစ်လုံးမှာတိုးတော်လည်းပဲရေရှည်နေတဲ့ဘလူးထင်သားမှရှိမယ်ဆိုတာသိချင်တယ်။ဂိမ်းကစားမယ်ဆိုပြီးတော့ဒီဖုန်းကိုတော့သွားမွေနေလို့ပြောချင်ပါတယ်။လူကြီးတွေအတွက်ကတော့ဘောနော်ဂိမ်းမဆော့ဘူးเนาะဆိုရှယ်မီဒီယာလောက်ပဲသုံးမယ်ဆိုရင်လူကြီးတွေအတွက်ကတော့တင်းတော်မှာပါလို့ပြောရင်လည်းနှုတ်ဆက်ပါတယ်။ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲ။ဒီဗီဒီယိုဆုံးဖြတ်ကြည့်ရှုပေးသူအားလုံးကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ TSN review page ကတထူးနိုင်ပဲဖြစ်ပါတယ်။ဒီဗီဒီယိုကြိုက်လို့ရှင်လဲ like and share လုပ်ဝင်နိုင်ပါတယ်။နောက်ထပ်မှာထပ်တွေ့ကြအောင်အားလုံးပဲတက်တာပါ။